วิภังสิสิปาตาเยอัมมัตตุงเตยะโรอิเตยะโรนี้ก็มหาจะติมิมนาจะจะติมิเตยะปัญชินဖြစ်တော်မူသောသဗ္ဗေမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဂုဏတော်ကိုအာရုံပြုပြီးတော့နမောတတ္တသုံးခြင်းဖြင့်ညဉ့်ညာဖျားပြကြောလိုက်ကြပါအောင်စုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဟောတရားနာတို့ပါကျေးဇူးတော်အရှင်အကမဟာပန္တိတမဂ္ဂုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိမ့်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးရေသာတည်ကုန်းတော်မူခဲ့သောမူလမဖျားလင်္ကာဆောင်ပုဂ္ဂိုလ်ညဉ့်ညာဖျားဗျာရပ္ပကုသောပြီးတရားပွဲစလိုက်ကြရအောင်မူလနဲ့ပြသစ္စာနဲ့ကုလေကုကလောအလုံးပဲလက်အုပ်ခြေကလေးတွေချထားမြတ်တသောဣရိယာပုတ်ပြည့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်းသောတရားဓမ္မများကိုအာယုံတပါစိတ်မတော်ပဲဆက်လက်နာယူမှတ်သားနိုင်ကြပါပြီတို့အားလုံးယောဂရပောင်းသူတော်ကောင်းတို့တို့အားလုံးသောဓမ္မပရိသတ်အပေါင်းသူတော်ကောင်းတို့သည်ဘာသာဝင်အယပြောရမယ်ဆိုရင်ဘယ်ဘာသာဝင်နေပါလဲဒေသနာဉာဏ်နုတာရိနာဒေသနာဉာဏ်ကိုအသိလျှောက်သဖြင့်နာဂတရားနာတိဖြစ်၍ဉာဏဉာဏ်သည်ပြည့်စုံတတ္တခန္ဓာတွင်သို့သူတည်ဖြစ်၍နာဂတရားနာညာကခန္ဓာလေဆိုပါလေတော့ဒါဖရာလက်ထက်ကသောတာပန်တဂရကအနာဂတ်ယဟန္တာဖြစ်မဲ့အရိယာသူတော်ကောင်းလောင်းလျာတွေရဲ့တရားနာနီးလို့မှတ်ရမယ်နော်သူတို့တရားနာနီးကဘယ်လိုတဲ့တော့နာကတရားနာညာကခန္ဓာလက်ခန္ဓာကိုယ်ကတရားလေးနာနေနဲ့ပုက္ကရေဧကရေသုက္ကရေညင်ကရေတမ္မနာတင်ကရေပေါ်လာရဲ့အဲ့ဒါဘာဖြစ်တာလဲတော့ဖောင်းပြန်တာရဲရဲဖြစ်ရဲရဲဖြစ်ဘာဖြစ်တာလဲတော့ဟောအဲ့ဒါကိုဘုန်းကြီးကလည်းဒါဖောင်းပြန်တယ်လို့ယောဂီတို့ကသိပေးပါလို့မသိဘူးလားသိမလားမဟုတ်ဘူးလားဟောပေးလားအဲ့ဒါဟောပေးတော့ယောဂီတို့တရားနာနေတော့မကြားဘူးလားကြားပြီနော်ဒါကြောင့်နာကတရားနာကြားပြီနော်အဲ့တော့ကြားနေရင်လည်းကတော့ဒီလိုရတာအောင်တာစဉ်းစားကြတာတစ်ခါတည်းလေးပေါ်လာရင်အဲ့ဒါဖောက်ပြန်တာလို့ဘုန်းကြီးကလည်းဟောတယ်ခန္ဓာကလည်းပြောပြီဟုတ်ပြီနော်ဒါဖောက်ပြန်တဲ့ယောဂီတို့ရေဖောက်ပြန်တယ်လို့သိပေးပါသိပေးပါသိပေးပါလို့ဘုန်းကြီးကမဟုတ်လားအဲ့လိုဘုန်းကြီးကဟောတဲ့အချိန်မှာခန္ဓာကိုယ်ကရတာလေးပေါ်လာတယ်ဆိုပါစို့အောင်တာလေးစဉ်းစားလေးနာတာလေးလှုပ်တာလေးပူတာလေးတောက်တာလေးတင်းတာလေးတစ်ခုခုပေါ့ဗျာ
တခုခုပေါ်လာတယ်ဆိုယောဂီတို့ကလည်းအော်ဟုတ်တယ်နော်ဒါဖောက်ပြန်တာတရားနာတော့ပြက်သလားမင်းရင်ဖြစ်တရားနာတော့ပြက်သလားသတိထားကြည့်လိုက်တော့ခန္ဓာပေါ်လဲဘာရောက်တော့ဒါဖြင့်အခုလို့တရားနာနေတာလည်းမပြက်ဘူးဟုတ်ပြီနော်တရားနာတာလည်းမပြက်ဘူးရားနာအောင်နာလေးပေါ်လာလို့ဖောက်ပြန်နေမယ်လို့တိလိုက်တဲ့အတွက်ကြောင့်တရားနာတော့ပြက်သေးလားခန္ဓာပေါ်လဲပါရောက်သွားတရားနာတော့ပြက်သေးလားခန္ဓာပေါ်လဲပါရောက်သွားတစ်ချိန်တည်းမှာအလုတ်ဘယ်နှခုပြီးတော့အလုတ်ဘယ်နှခုပြီးတော့နာကညံကအရိယာဖြစ်ခြင်းသောတာပန်တည်ခြင်းဒီတိုင်းတရားနာသဘောကျရဲ့လားဖရာလက်ထက်ကပုဂ္ဂိုလ်တွေတရားပွဲအဆုံးမှာသောတာပန်တည်လေသတည်းတည်မှာပေါ်ယောဂီတို့ရဲ့ရိုးရိုးတရားနာတာလားညာငါခန္ဓာလက်ရင်းလားဟောတဲ့တရားကလည်းခန္ဓာပေါ်ဘာရောက်တဲ့တရားအခုဘုန်းကြီးဟောနေတာလည်းခန္ဓာပေါ်ဘာရောက်အောင်ဟောဒါပေမဲ့တရားနာနေတဲ့ပူတယ်အေးတယ်လွတ်တယ်ညင်တယ်တောက်နေတင်းတယ်ပေါ်လာတာဘာဖြစ်တာလဲဟေးဖောက်ပြန်တာဘာဖြစ်တာလဲအဲ့ဒါကိုအော်ဒါဖောက်ပြန်တာပါလားလို့သိလိုက်တာငါကသိတာလားညာငါသိတာလားညာဆိုတာရုပ်တရားလားနာမ်တရားလားဒါကြောင့်ဖောက်ပြန်တာကယုတ်ဖောက်ပြန်မှန်းသိလိုက်တာကနံဖောက်ပြန်တာကဖောက်ပြန်မှန်းသိလိုက်တာကဒါတရားနာတာယောက်ျားမိန်းမပုဂ္ဂိုလ်တ attva လားယုတ်နဲ့နံလားဟဲ့ယုတ်နဲ့နံတော့ယောဂီတို့ကမိန်းမအမှန်တိုင်းလားဖြစ်ဘသူမျက်နှာမှာမှန်းခင်းနဲ့ကိုယ်အရှိကိုယ်ခံစားချက်အတိုင်းကိုဖြစ်လိုက်တာတရားနာနေရင်နဲ့ရားတာအောင့်တာကျင်တာကြိုက်တာခဲတာပူရာအေးတာလုတ်တာညင်တာတောက်တာတင်းတာလေပေါ်လာရင်လေပေါ်လာရင်နေရထိုင်ရတာလေချမ်းသာသလားစင်ရဲသလားဟုတ်ပြီနော်သိကြတယ်နော်အဲ့တော့စင်ရဲပါတယ်စင်ရဲနေပါတယ်လို့ဘုရားကတည်ပြတယ်ခန္ဓာအဲ့ခန္ဓာကတော့ပူရာအေးတာလုတ်တာညင်တာပေါ်လာရင်ချမ်းသာသလားစင်ရဲသလားစင်ရဲတာကဒုက္ခမှန်တာကသစ္စာသိရတာကမှန်တာကဟိတ်ခန္ဓာကြီးကဘာသစ္စာရတာလေးပေါ်လာရင်လည်းရရတိရရတိရတာလေးပေါ်လာရင်လည်းရှင်တာလေးပေါ်လာရင်လည်းနာတာလေးပေါ်လာရင်လည်းအောက်နာလေးပေါ်လာရင်လည်းဒုက္ခသစ္စာနော်အဲ့ဒါကိုရတာလေးပေါ်လာတာဒုက္ခသစ္စာပါလားလို့သိလိုက်ရင်တိလိုက်တာကတခြားလားညံလားအတိခံရတာကဘာသက်တာလဲဒုက္ခသက်တာတိလိုက်တာကညံအတိခံရတာကတိလိုက်တာကအတိခံရတာကတိလိုက်တာကခန္ဓာပေါ်ဘာရောက်တခြားတိတာလားသက်တာတိတာလားဟဲ့ဘယ်သက်တာကိုတိတာလဲချက်သားတို့ရေဖယားရှိကိုရောင်မြတ်ကြီးဓမ္မစัจ จတရားဟောတော့လူသားအနေနဲ့ဘယ်နှယောက်တော့လူသားအနေနဲ့ဘယ်နှယောက်တော့အဲ့ဒီ၅ယောက်တော့အဖွဲ့အစည်းကိုဗာတဲ့တော့ပင်စာဝက်ကြီး၅ဦးဗာဦးတယ်လေလူသားအနေနဲ့တော့၅ယောက်ဟုတ်လားအေးဘုန်းကြီးတို့နတ်မြတ်ဘောင်းကားတာစัจ จဝလာတတ်တောင်းကခါညောင်းတက်ကြွလာနတ်မြမအားနတ်မြမတွေကတော့အများကြီးပေါ့ဗျာဟုတ်ရဲ့လားနတ်မြမတွေကတော့အများကြီးပေါ့လူသားအနေနဲ့ကတော့ဘယ်နှယောက်တော့9ယောက်နတ်မြမတွေမှာလည်းရှိတာကတခြားလားခန္ဓာလားဟဲ့ပင်စားဝတ်ကြီး9ဦးမှာလည်းရှိနေတာပါတော့အခုယောဂီတို့ဘုန်းကြီးတို့မှာလည်းရှိနေတာပါတော့ခန္ဓာရဲ့လို့ရှိလာလို့ရှိရင်ပူတယ်အေးတယ်လွတ်တယ်ညင်တယ်တောက်နေတင်းတယ်ဖောက်ပြန်မှုဆိုတာမပေါ်ပဲနေမှာလားပေါ်မှာလားအခုခေတ်ပုဂ္ဂိုလ်တွေတဏ္ဍာမှာပေါ်တယ်လို့ဖယားလက်ထက်တုန်းကပိစဝတ်ကြီး9ဦးရဲ့တဏ္ဍာမှာလဲပေါ်မပေါ်နတ်တိဇမာရရဲ့ခန္ဓာမှာလဲပေါ်မပေါ်ပေါ်မှာပေါ်တခြားရှိလို့လားခန္ဓာရှိလို့လားရဲ့အဲ့တော့ဖောက်ပြန်လာတဲ့နားတဲ့တုန်းနဲ့ရှင်နဲ့ကြိုက်တဲ့ကဲတဲ့ပေါ်လာရင်ချမ်းသာသလားဆင်းရဲသလားဆင်းရဲတာကဒုက္ခမှန်တာကသိရတာကမှန်တာကခန္ဓာကြီးကဘာသက်စာအဲ့ဒါကိုမြတ်စွာဘုရားကပါပြတယ်လေ
Tangkapanitam tokam ariyatasam. Parinyatam timi begawe bauvena notu setu dametu. Sekho uravari jnana uravari. Yenya uravari vesa uravari. Aloko uravari. Nyamalu akrakabhya. Shataru yire. Dukkhadasagoti aumlojya. Pyo bada no? Dukkhadasagoti aumlojya. Pyo pyo. ဘုရားပြောတာတော့အခုရောပြီတော့ဘုရားကဘာတိအောင်သင်ပေးနေတာလဲ။ရဲရဲပြေရဲရဲပြေဘယ်သစ္စာတိအောင်သင်ပေးနေတာတော့။ဒါပေမဲ့ရောပြီတော့ကလည်းဘယ်သစ္စာတိအောင်ကြိုးစားနေတာတော့။ဟာဒါပေမဲ့ဝိပဿနာရှုရဆိုတာဘယ်သစ္စာတိအောင်လုပ်နေတာလဲ။အခုလိုတရားနာနေတာလည်းပဲဘာသစ္စာတိအောင်နာနေတာလဲ။ ခန္ဓာရနိုင်နေခန္ဓာကိုညံလက်နေတယ်ဆိုတာကလည်းပဲဘာတိအောင်လှဲ့တာလဲရရရဲ့ပြည်လေဘယ်သစ္စာကိုတိအောင်လှဲ့တာလဲဖယားကလည်းဘယ်သစ္စာကိုတိအောင်လှုပ်တယ်လဲရရရဲ့ပြည်ရရရဲ့ပြည်ဘယ်သစ္စာကိုတိအောင်လှုပ်တယ်လဲအခုကရောဂီတို့ကဘာလှုပ်နေကြရရရဲ့ပြည်လေဘယ်သစ္စာကိုတိအောင်လှုပ်ရလဲ ဖယားကလည်းပါပြောတော့ယောဂီတို့ကဘာလုပ်နာလဲအဲ့ဒါဘုသူတကားနားထောင်ကြတော့မဖယားတကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်နေတော့ခုမှဖြစ်တာဟိုတော့ကဖြစ်နေတာကစိုင်းပုတ်တင်ဗုဒ္ဓဘာသာဘာဗုဒ္ဓဘာသာလဲစိုင်းပုတ်တင်ဆိုတာကမှတ်ပုံတင်နဲ့မှလေအမြည် အဖအမိမွေးကုနဲ့တကရဲဟုတ်လားလူမျိုးဘာသာမှတ်ပုံနဲ့တော့မပါဘူးလားအဲ့တော့ယောဂီတို့ဘာသာဆိုတဲ့ဘေးမှာရေးစရာမရှိမှဆိုလို့ဗုဒ္ဓဘာသာလို့ကောက်ရေးလိုက်တာဗုဒ္ဓဘာပြောမှမသိဘာသာဘာပြောမှမသိဗုဒ္ဓဘာသာဝင်ဆိုတာဘာပြောမှမသိခဏသိသွားပြီဗုဒ္ဓဘာသာဝင်ဆိုတာဘုသူတကားနားထောင်တာ ဖယားတကားနားထောင်တဲ့ပုဂ္ဂိုလ်ကိုဘယ်ဘာသာဝင်လို့ပြောအခုမြတ်စွာဘုရားကဘယ်သစ္စာကိုသိအောင်လုပ်တဲ့ဘုသူပြောတဲ့စကားတော့အခုယောဂီတို့ကတော့ဘယ်သစ္စာကိုသိအောင်လုပ်နေလဲဟာဘုသူတကားနားထောင်နေတာလို့ဘယ်နှစ်ရက်နားထောင်မှာလဲဟမ်ဆယ်ရက်တက်လက်လုံးနားထောင်မှာမလေးဈေးကလည်းစင့်တာလား ဟိုမှာလေးတိချင်တဲ့ကဘာတသိမ်းမှအာမနာဥဆွေရက်တယ်ဇုတ်ပုံကတော့ပနည်းရနားထောင်ပါတော့အဲတာဒုမဟုတ်ဘူးတကြကြတကြတာတာဘူးကတစ်ချိန်ပဲခေါ်တာမှခဏတည်းကြတော့ဟောတရားရရနာတော့ဟောလေကားအောက်ရတကြောက်ရောက်လဲရရဘတ်တစ်ချိန်လေးကကြိုက်တယ်ဆိုတော့ချိန်လေးကြိုက်တယ်ဆိုလို့ရားတဲ့နာတယ်မပေါ်လားပေါ်လား ဘာသစ္စာလို့သိရမလဲအဲ့ဒါကိုမသိဘူးရချင်းလည်းကြိုက်ကြိုက်တော့ဘာလို့ဘာရောဖယားကဘာသစ္စာလို့သိခိုင်းတာလဲဟာကွာလဲဩတာဒုက္ခသစ္စာလားလို့သိရင်ဘုသူစကားနားထောင်တာဖယားစကားနားထောင်လိုက်တဲ့ကိုယ်မှာသစ္စာမသိဘူးလားသိသလားတို့ဘယ်ဟာဘာတိပွင့်ရရဲ့ဖြစ်တို့ဘယ်ဟာဘာတိပွင့် ဒါပေမဲ့ကိုယ်ကလည်းသစ္စာသိလိုက်ရင်တို့နှလုံးသားထဲမှာဘာဖရာပွင့်သွားတာလဲ။ညာဖရာပွင့်သွားတာ။ဘာဖရာပွင့်သွားတာတော့။တန်တန်တော့ဖရာပြိဋိဘံစံမြဲညာဖရာပြိဋိဘံမစံသေးဘူး။ရှင်းမလား။တို့ဖရာရှိကိုရောမြတ်ကိုရောတိုင်းဘာတိပွင့်။ရောဂီတို့လည်းဒီဘဝသောတာပန်ပြီးခြင်းနဲ့အပယ်လေးပါးကအပြီးတိုင်းလွတ်ခြင်းနဲ့ဆိုရင်ဘာတိအောင်လို့ရမလဲ။ ကောင်းပြီကဲမြန်မာလူမေးမယ်ပြီးပြင်းပြင်းဖြေဟုတ်လားမဖြေရင်ဖြစ်ချင်လို့တိုးတိုးဖြေရင်နည်းနည်းဖြစ်ချင်လို့ကျဲကျဲသေးရင်လုံးဝမဖြစ်ချင်လို့မဲပြီမဲမယ်ယောဂီတို့ဆရာလေးတို့သူအားလုံးတော့အမိဖားတို့ဟာဒီလူဘဝမှာအချိန်တိုင်းမသိပဲနဲ့မလားသိမလား
ဟုတ်ပြီလူဘွားကသိပြီးရင်ခွေးဖြစ်ခြင်းမလားဆက်မဖြစ်ဖြစ်တော့မှာဟုတ်သွားတိရစ္ဆာန်ဖြစ်ခြင်းမလားငရဲကျခြင်းမလားပိတ္တာဖြစ်ခြင်းမလားအတုတကယ်ကြီးဖြစ်ခြင်းမလားမဖြစ်ခြင်းရင်ဘာတိအောင်လို့ရမယ်သဘောကျရလားဒီကိဓမ္မဒနာကုသိုလ်ရှင်ကြီးတွေကဒီမှာယောဂရုဓမ္မသမင်ပွဲတွေဆင်နွှဲချင်းပပေးတယ်ဟုတ်လားဝါယမဆိုင်ပြီးတော့မှဒနာအားတွေငွေအားတွေဟုတ်လားကဒါအားတွေပညာအားတွေစသဒီအားမျိုးအားငါးမျိုးတွေနဲ့လာပြီးတော့မှဒီမှာသစ္စာဓမ္မသမင်ပွဲတွေဆင်နွှဲချင်းပပေးတယ်ဆိုတာကလေယောဂီတို့ကိုဘာသိစေချင်လို့လဲယောဂီတို့စီကဘာမျောလင့်ချက်မှထားဘူးဘောကြရလားယောဂီတို့နှလုံးသားထဲမှာတစ္ဆာသိရင်ရှင်းတယ်တချို့ဗုဒ္ဓဘာသာပြောတာဗျတစ္ဆာကိုနှကန်းတစ်လုံးမှနားမလဲဘူးဒီတစ္ဆာတရားနာရကောင်းမှတော့မှမသိဘူးအဲ့တော့ဒုက္ခတစ္ဆာကိုဒုက္ခတစ္ဆာမှယောဂီတို့ဘုရားတို့အတိတ်ကသိခဲ့ရလားမသိခဲ့ဘူးမသိခဲ့တော့မသိတော့ဖုံးတာဘာလို့ပါလဲဘဝကမတိအောင်ဗုဒ္ဓတာဘယ်သူပါလဲဟိုပါဘုန်းကြီးတွေအားအားရှိအလကားအလုံးမရှိတဲ့ပလင်မော်သက်ခွာအော်နေတာငါတို့စိတ်ဝင်စားပါဘူးကွာဘယ်သူရဲ့လက်ချက်တော့ကဲငါတရားလေးသွားနာပါဦးမယ်တငယ်ချင်းတွေကလည်းဖိတ်ထားတယ်မကောင်းတတ်သေးပါဘူးဟိုတရားနာချင်လို့တော့မဟုတ်ဘူးတငယ်ချင်းချင်းချင်းမျက်နှာနည်းနည်းလေးနားနေလို့ကောင်းသေးပါဘူးအေးအဝေးကလည်းလာဟုတ်တယ်ကိုမျိုးကိုကြလာဟုတ်တယ်တဲ့ဖိတ်ထားကြလည်းရောက်နေတယ်တဲ့မကောင်းတတ်သေးပါဘူးသွားအောင်မตั้วแม่เจียนเนี่ยแหละเว้ยนอกกะตนาก็ပြောတယ်ตั้วတော့มาล่ะไอ้ง่ากะเลรี่เนี่ยทีนี้มีเนี่ยกะเลรี่ยันขึ้นนี่บะเน่ลุบดงเนี่ยกูก็ชิงได้ไอ้เตรี่ลานี่บะเน่ลุบดงเนี่ยกุริยากาลิกะเนี่ยอัสสะกะลิกะจันได้เลยเนี่ยบะดูก็ฮ้อล่ะตนาบะดูก็ฮ้อล่ะโหนะกูกระเเกะมาอวิสสาเต็งละกะဘိမ့်ပိတ်နေရတဲ့ဂျာတယ်တဏ္ဍာကဂျာကဝင်ဟောတော့ဥဒ္ဒနနာတို့ဖလက်ကိုပြရောဟင်စဉ်းစားကြည့်ဗျအဲ့တော့တသံတရာလုံးကဒီဒုက္ခသစ္စာကိုဒုက္ခသစ္စာမှမတိအောင်ဖုံးတာဘယ်သူပါလဲမတိဘဲနဲ့ယောဂီတို့ဘုန်းကြီးတို့ကုသိုလ်ကောင်းမှုပြုတော့ဟောပုံဒီဘဝလိုချင်တာကတဏ္ဍာဟောပုံဒီဘဝလိုချင်တာကဒါပြန်အဝိဇ္ဇာတဏ္ဍာနဲ့ပေါင်းပြီးတော့မှကုသိုလ်ကောင်းမှုတွေအတိတ်ကမလုံလားလုတ်ခဲ့ကြလားယသစ္စာတိလုတ်တလားမတိပဲလုတ်တလားမတိတာကပြုလုတ်တာကကုသိုလ်ကောင်းမှုလုတ်ပြီးလွတ်လပ်လပ်နေတာလားသုတောင်းသေးသလားဒါပြန်သုတောင်းတာဘယ်သူတော့မလို့ချင်မဲ့တောင်းတာလို့ချင်လို့လားဘယ်ပုံဘယ်ဘဝရရဒုက္ခသစ္စာရမယ်မှန်းအိုခြင်းသို့နာခြင်းသို့သိခြင်းသို့ကြီးရမယ်မှန်းသိပြီးတော့မှတောင်းတာလားမတိလို့တောင်းတာမသိတာကတောင်းတာကတောင်းတဲ့သူနဲ့ပြည့်ပြည့်ဈေးဆိုတော့ပြည့်အောင်ဆိုတော့မှကုသိုလ်ကောင်းမှုအလုပ်တွေမလုပ်ဘူးလားပြည့်လို့တာကဘယ်တော့ကလုပ်ခဲ့တာလဲလွန်လည်ပြီးတော့အတိတ်ကာလဘယ်တော့ကတော့လုပ်ခဲ့မလုပ်ခဲ့ကုသိုလ်တွေမလုပ်လားလုပ်သလားကုသိုလ်လုပ်လို့လည်းပဲအခုလူခန္ဓာမရဘူးလားအကုသိုလ်ကတာအကျိုးပေးရင်အပယ်လေးပါခန္ဓာအကုသိုလ်ကအကျိုးပေးရင်အခုကုသိုလ်ကအကျိုးပေးလို့လူခန္ဓာမရဘူးလားရတဲ့လူခန္ဓာအိုနာသိလွတ်ပလားသားဘူးသမီးဘူးဆွေဘူးမျိုးဘူးလွတ်ပလားဟဲ့ဒါနဲ့သားဘူးသမီးဘူးဆွေဘူးမျိုးဘူးနဲ့အိုနာသိတွေနဲ့ဖောက်ပြန်ပြည့်စုံမှုတွေနေ့တိုင်းကြုံတွေ့နေရတာချမ်းသာသလားဆင်းရဲသလားသိရတာကဒုက္ခမှန်တာကသိရတာကမှန်တာကခန္ဓာကြီးကဘာသက်သာအကြောင်းလားအကျိုးလားဟိဒီပါဒီပါဒုက္ခလေးထောက်ပြရတဲ့အကြောင်းလားအကျိုးလားချမ်းသာကျိုးလားသိရကျိုးလားခန္ဓာကြီးကဘာသက်သာမြန်မာလူပြန်လိုက်စမ်းသိရကျိုးအမှန်ပြန်မြန်မာအောင်အလလိုရလားအကြောင်းတရားအကြောင်းလား
อโจกะเสยเจ้าสวยอาจารย์มาครับเอาไปอโจกะเสยเจ้าสวยอาจารย์มาเฮ้เสยเจ้าหมู่บาเตซาปิปิปิณาตมาเสยเจ้าหมู่บาเตซามันน่ะไปอย่างเนี่ยเอาไว้เนี่ยเห็นล่ะตมกระหวานตะตวาด้วยกะลีนี่ตะกะเลยจุศีปูยาบาเนี่ยเพ็ดตึกเนี่ยล่ะเนี่ยมันน่ะไปชิดนายเนี่ย 9 นาย ปริตตมบัตตะนันติโกเป้เป้เนเนติ้นปี้นี่တော့ตัวอาจารย์จุมันเนี่ยลูกมะลาနိုင်ชาเดตูรอสัญญาด้วยนาနိုင်บาติติနိုင်บาติดอสู่တော့มาติ้นนันติโกเปลี่ยนกောက်ปี้ฮ้อปี้เนี่ยเด้ลูกมาหยังมั้ยเนาะถ้าเพียงตัวอาลูกยอกิโตก็มะอตุก็มะทาซ้นน่ะเตปังกะกุตุก็หมู่ปิ้วพี่တော့มาพญาชื่อมาตั้วพี่တော့โหปုံดีบัวยาบยาสิติสุบปันสีวายิตะบยาสิ ตันตระและสีวายิตะเปยะสิยาทุอานาปาวะและตะเปยะสิสรแล้วล่ะบาโกเหี่ยวโกไปแล้วมาสู้ดิอาชีพที่ก้าวနေတာวินัตมาบดุเนี่ยบดุเกณฑ์นี้ก้าวနေတာแล้วเฮ้ยมาแล้วเนาะอเวสสะเตยโกก้าวတော့โมหะตนาโกเตยโกก้าวတော့โลภะมัดทายกรู้สุดต้องเองอเวสสะเนี่ยตนาเยละแท้ ခရာရှိမှာငါးပြအာယုံကာမဂုံစီးပွားရေးဆုတောင်းနေတာဘယ်လိုနဲ့ဘယ်လိုရလက်ချက်တော့မှတ်ပါမှတ်ပါဘယ်လိုနဲ့ဘယ်လိုရလက်ချက်တော့အဝိဇ္ဇာကိုတရားကိုကောက်တော့မောဟတဏ္ဏကိုတရားကိုကောက်တော့လောဘကုသိုလ်တွေလားအကုသိုလ်တွေလားဟဲ့ဆွမ်းတော့တဲ့ပင်္ဂတာကကုသိုလ်ဆွမ်းတော့တဲ့ပင်္ဂတာကကုသိုလ်မှတ်ထားနော် สุดท้องชื่อนี่แหละอเวสสะเนี่ยตนาก็อากุโตยอกิโตนึกถั่วหนีตัวได้ปริกันหนีมาเว้ยหนีไปสิหนีล่ะกูพุ่งนี้อภิไม่เหยียวอะเพลตตันตระเนี่ยตนาตตันตระลงก็ยอกิโตบอกว่าดีโลอติญญะမျိုးไม่ยาเลยอะกูดีบัวเตยานาเปียนเนาะแล้วเว้ยบาเบยาเล่ตะตรงก็อาวิตากะบะโลผิดแต่อนาตะเวนตะบะโลผิดแต่อนาตะเวสุเวตอระบันตีลิตรี วิตากายตอระบันตีลิตรีวิตากาตอระบันตีราตั้วตุตีราคุณน่ะใส่นะตั้วจ๋าล่ะอนาตะเวตะเวตอระบันตีราคุณน่ะใส่มั้ยล่ะอธิกะก็โกโกไดอเปลิบะก็ลุกขึ้นเลยเนี่ยရှင်းมั้ยล่ะเอ๊ะเปลี่ยนตั้วเตียกรีสุตารุตารุดางะล่ะเปลี่ยนตั้วยอโกตะบ่มาไม่จำนายเว้ยล่ะ ตุนญาไนตังเวทานาโกวันตันเนี่ยโกอเปเลื่อยมาจนฉะมันรู้นี่ใช่มั้ยใช่ล่ะเอ้ตุนญาชวยประกันเนี่ยจำบอกซ้าดาโกดาวันญาณนี่แหละโกไปกว่าเอาซ้ามาติดกูเลยกูโดยใจล่ะเอตาจังอธิกะก็โกวันโกวาโกอะยังไม่จุลาจิตล่ะถ้าจังโลตุนญาเตยโกนายเห็นตราขึ้นมั้ยโกขันธ์นั้นเนี่ยเตยโกนายเห็นปัญญาขึ้นเลยมั้ยเนี่ยมะป่าใช่มั้ยล่ะ ตุนญาเตยโกนายเห็นตราขึ้นมั้ยโกขันธ์นั้นเนี่ยเตยโกนายเห็นปัญญาขึ้นมั้ยใช่มั้ยล่ะตถาตุติยปุริตัตถะโหติพระญาติตราปัญญาเนี่ยป้องซ้ํามากว่าบาได้ลงตราปัญญาเนี่ยป้องซ้ํามาก้องนี่อกูฮ้อนี่ล่ะดิกูอาจารย์กูที่อ๋องฮ้อนี่ล่ะบะตุอาจารย์บะตุที่อ๋องฮ้อนี่ล่ะแลกูอาจารย์ก็ล่ะยกกระโดดอกูชื่อเนี่ยขันธ์บะนะบาอะ พ่อนี่ฮ้อนี่ล่ะแลขันธ์บ่บ่ยอกได้เตยอ่ะตะตุนยาเตยล่ะกุเตยล่ะดีโลเตยนี่อเตยตรงก็นาแก่ยะล่ะตีแก่ยะล่ะไม่ตีอ๋องพุ่งดาดาบิรุโดอเวสสะมะปะไม่ตีอ๋องพุ่งดาดาบิรุโดอะฮ้อบ่ดีกว่าโลจินนากะตะนาเบบัวยะยะดีโลต้าปู่ตะมี้ปู่ซวยปู่ญูปู่อะยองปู่อะเวปู่เม้นปู่ซู้ปู่เพิ่นล่ะอปู่ต้องก็อะเมียวส่งแน่ต้วยะเม้ลูก ตีดีတော့มาโลจินาล่ะไม่ตีโลโลจินาล่ะถ้ากาตะกาเตยอ่ะชื่อไม่ทุนน่ะล่ะมันไม่เสียจนล่ะไม่เสียครับมันตีดากาโลจินากาเฮ้อเวสสะเนี่ยตนากุตุลาอากุตุลาเฮ้ซ้นน่ะเตปังกัตตากากุตุลสุตองชื่อได้อเวสสะเนี่ยตนากาอากุตุกุตุแล้วมาบาย่อย่อแก่ไม่ย่อแก่ ถ้าจังกุตุกะเจตุปุไลดอทุกข์ละอากุตุกะเจตุปุไลดอทุกข์ละมาละมามา
Kudoga, Jesu, do like the Lukana. A Kudoga, Jesu, do like the Bata Sala. Nimalu Jalasan, say I so, Amen. Nimalu Jalasan, Yogi, Kudo, look at Sala, say I, Jinula, Chanda Jinula. Kajam, Jamasamani, Pali Doga. Kudo, say I, Lakana, for her. Pelu Horda, the letter, which a man. Kudalan, and now was that. Tukha vipaka lakhna. Kudala kudu asetri. Anna uvaza lau ne dhau maale apye kiyame. Lau ne dhau maale apye kiyame le? Apye kiyame. Kudala kudu vi. Anna uvaza lau ne dhau maale apye kiyame. Tukha vipaka lakhna achyo pira lebe. Chanda chubu piyame. Pachu piyame. Kudu ya lakana no? Kudu asiti, lau ne dong ale, ba kenyam le, apie kenyam le. Acho peyen le, chana jogo peyam. Nakon te chabdiam yo me? Kudu asiti, lau ne dong ale, apie kenyam le. Acho peyro le, chana jogo peyam. Badu ya lakana le. Kudu ya lakana, jam yo me, badu ya lakana le. Kudu ya lakana di, lau ne dong ale, Apie kenyame. Acho peyro le, chana jogo peyame. Jam yo, kudu asiti, lakana di, lau ne dong ale, apie kenyame. Acho peyro le, chana jogo peyame. Aku acho pey ni da, khana bana baro. Pate sa le. Nima lo kyan. Aku acho pey ni da, chana jola, siya jola. Sonaka piora re, pali ka piachi. Kudu asika, bha acho peya ma le. Yeyepi, bha acho peya ma le. Aku dogu acho pey ni da ka. Kudu asiya acho peya ma ka. Aku do acho pey ni da ka. Tabien, do lo kere kudu ka. Tange ma tange. Shinge ma shinge. Kudu re ma bari yoga da le. Bhamati lo ba le. How do you say yeye da phi bhamati lo le? Kajam malo. Burima burima kudala dhamma besi mana akudala nanda mana. Ketien se uban ne te ya besi ye na besi yo. Burima burima sheshe. Kudala nanda mana vashin bhi utamina vashu chanji sa shimi ajite. Kudu go acham ju ye. How many? Besi mana nam nam da kalane. Aku dalana damana. Sisa mati de awesa. Bomboa lojine tena. Siwa ye kachinde tena. Lalaba tojine tena. Yadu gondin tojine chinde tena. Di udo aku dute yadu di. Ketin si. Sisa mati de acho acho da popo do yi tantanai. Upanidhiya, Shekha Kudoko Amidhiya, Navka Apudodoti, Obezati, Shippoji Lagari. Shekha Kudoko Amidhiya, Navka Pari Chitale. Pari Chitale. Bhamati Lole. Bhamati Lole. Kanyan, Tisthamati Vena, Lote Kudoti, Kudorema Bhaiyodale. Yeyebhyo Kudorema Bhaiyodale. Aku tu dia lagi tu, china jangla, siapa jangla ye? Pakai sal. Kalau bayar sih, sunat dia pakai tu. Hubuah ya dia tu, hubuah ya dia tu. Tusuk bantu bayi tapi dia tu. Cui jalan, cui jalan ni ni dia tu. Di dar di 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 tu di tu tu ni. Umur kau tak mesti ni dia tu sekarang. Pakai sal kuah ni lah. Ye biar pakai sal kuah ni ada. Kau tu sih dua kuah tu. Sayaka le horali. Tanko panita dhokham dhammo dayam. Ariyate sambaha tabbandi me vikawe. Bhove anana dutetu dhammetu. Sekho uravari jnana uravari jnana uravari. Vaisa uravari aloko uravari. Chakuramala. Peremaro. Pabyoraro. Arabiora, jodoh ni jadi bahagia mana kau mesti tahu.
ตะกันละตะมะสัจจะเปลี่ยนมาตะกันละเปยยี้เปลี่ยนวะเปลี่ยนก็เปลี่ยนน่ะเว้ยเปลี่ยนน่ะเว้ยสิล่ะเว้ยเนี่ยอเนติเป็นน้าเลยเอามามะรู้จ๋าหรอกพญาซ้าเสยจินากะอะตาพญาซ้าเสยจินากะโดแจกจินากะอยอสิเว้ยพ่อน่ะมะล่ะอยอเป้เปลี่ยนนี่ล่ะเว้ยเนี่ยพญาซ้าเสยจินากะ กูใจดีล่ะกะอยุ่เนี่ยอตาเบยหาก้าวเนาะแม้อตาก้าวมันเนาะตีดาเว้ยเนี่ยอตาก้าวมันเนาะตีเนี่ยだใบแม้ใจดีล่ะกะงัดไหลถ้าท้อยุ่งตีดาเว้ยเอ้ก้าวเนี่ยอตาก็ก้าวมันตีเนี่ยだเนี่ยยอกิโลกะโอ้อตาเนี่ยอยุ่ก็ไม่กวยดาถ้าจังไม่ยอกิโลยอตาเนี่ยอยุ่ไม่กวยลุอยุ่เย็นก็บัวอยุ่เย็นก็บัว จิเลยอยู่ยังไงเนี่ยบาลุจาเลยว้าพระยาศิษย์ตัวเดิมมาย้อนไล่ไปแล้วตรุษเนี่ยไม่เอาไม่ชินเพราะอย่างล่ะอมลีตีละอยู่ไล่ได้แล้วพุทธบาตาละตีละอยู่ได้แล้วไม่ชินหรอกปานาติปัตตะเวรามณีไตกะปะระตมะริยามิอาศิมยาศิมตุญญาอัตตกุมตะปะหุอยู่อามาบันติวุฒกัมมาอิพะยากวยามาตังอุตตบะอิพะยาดาเว้ยหึมุตตาวาทะเวรามณีไตกะปะระตมะริยามิ อาศิมยาอาศิมะพญาตะบี้တော်ดิโตมยาอัตรเนี่ยปัตตะပြီးတော့มามุทาสังฆะကိုနေလေတဲ့စကားကိုမပြောပါဘူးရေဝန်ခံပါဤဘုရားကိုရာမအတင်းနဲ့ပါဤဘုရားကိုရာကြတော့ပါနဲ့တယ်ကဲဖရာကိုကြောင်းလေးကြောင်းသားပါလို့ဟောကောင်းရဲ့နာဖရာတောင်ကြောင်းလေးကြောင်းသားလုတ်ရဲ့နေတာဥတုနန္တလောက်ကတော့မပြင်းတော့ရင်းနေ တို့ပုံကတွင်တဲ့ချင်းလည်းလာပြင်းအောင်ပြင်းနေတယ်ဟေးပြင်းအောင်ပြင်းနေတယ်စစ်သားဗျာဟင်အေးဒါကြောင့်လို့ဆိုတကားဓမ္မလေးဖျားကပြောတယ်သမုဒိယတပဟာတဘောသမုဒိယတသမုဒိယသစ္စာကိုပဟာတပဘာလို့ရမလဲပယ်ရမယ်တဲ့ဘာလို့ရမလဲလေချက်သားတို့ရေးတဲ့ချက်သားတို့အခု ဒုက္ခသစ္စာရနေတာကလေတဲ့အလိုလိုရတာမဟုတ်ဘူးတဲ့အကြောင်းတရားချောင်းတယ်ဘာလဲအခုရနေတဲ့ခန္ဓာ၅ပါးဘာသစ္စာလဲဟဲ့အကြောင်းတရားလားအကျိုးတရားလားအလိုလိုရတာလားအကြောင်းတရားချောင်းလားဟဲ့အကြောင်းတရားကိုကြည့်လိုက်သမအောင်ဘာသစ္စာလဲဒါဖြင့်အကြောင်းသမုဒိယသစ္စာကြောင့်အကျိုးဘာသစ္စာရ အဲ့ဒီအကြောင်းသမုဒိယသစ္စာကတော့သူများကပေးလိုက်တာလားကိုယ်တိုင်ပွားခဲ့တာလားဘုသူရှိပွားခဲ့တာတော့ဘုသူရှိပွားခဲ့တာတော့ဘာလုပ်ရင်းနဲ့ပွားခဲ့တာတော့ဟုတ်တယ်ကုသိုလ်လုပ်ရင်းနဲ့ပွားခဲ့တာဟုတ်တယ်စွန့်တော့တဲ့ပန်းကရင်နဲ့ဟာဟိုဆက်ဆက်ဒီဆက်ဆက်မတောင်းလားတောင်းလားလူမင်းသိတယ်အချိန်ချင်းနာမင်းသိတယ်ဓမ္မမင်းသိတယ်တော်ဗလား มาโดดได้ป่าวงัดผิดตอนแลเส้นผิดตอนแลงัดใหญ่ผิดตอนพนาผิดตอนอ๋อต้องไล่ตาต้องไล่ตาพญาชิมมาตั้วแล้วตะชาละตริษันสุริตาบาทิสสะตั้วปวานน่ะปวามาปวาผู้เยล่ะเยเยเปาะอกุมาเสร็จมาเนี่ยตะเมียวลงละตีกုံมีปวามาปวาผู้เยล่ะปวาเนาะ ဟောပါတ္တသာသွားပွားဖယားကသမုဒိယသစ္စာကိုပါတယ်တော့တံကောပဏိတံဒုက္ခံသမုဒိယအရိယသစ္စာသဟာတ္တပံတိမေဘိကဝေစိတ္တတို့သမုဒိယသစ္စာကိုမပနဲ့ဘယ်ဘုရားမကွာခိုင်းပါဘူးစိတ္တတို့တဲ့ဘုရားကသမုဒိယသစ္စာကိုပါတယ်တော့ဒုက္ခပါလို့ဖယားကဒုက္ခဘယ်ဘာသာဝင်တော့ ဟဲ့ဗုဒ္ဓဘာသာဝင်ဆိုတာမြန်မာလိုပြောတာအခုဘုရားကသမုဒိယသစ္စာကိုပါတယ်တော့ဒုက္ခဘာသွားလို့ဘုရားကအရှိဆုံးဒုက္ခဘုရားကတောင်းဆိုဒုက္ခဟာတော်တော်ကြည်ညိုတယ်နော်အတောကိုကြည်ညိုတာဘုရားသိသွားပြီးတော့မှဟဲ့ဘာသစ္စာတွေပွားတော့အဲ့ဒီသမုဒိယသစ္စာတွေပွားတယ်လို့အခုဘာသစ္စာရ
ဒါလည်းသမုဒိယတစ္ဆာအကျိုးလားအကြောင်းလားဒုက္ခတစ္ဆာကအကြောင်းကြောင့်ဘာဖြစ်တာလဲကဲအခုယောဂီတွေဒီတရားတွေနာခွင့်သိခွင့်ရပြီဆိုတော့နောက်တော့ညာဖျားရှိသွားပြီလေရှားရှိဦးမလားလေတာသူဟုတ်တယ်တကယ်တော့ဘေးလေးတရားပါးကလမ်းဆုံးပါဗျာဟုတ်ရမလားဟာတကူကကမလေးပွားလေးနဲ့သွားပြီးတော့မှဘာညွတ်ဘာညွတ်ဘာညွတ်နေလဲသွားချောင်းအောင်မဖျားရှိဖျားရှိမျက်စိလဲအောင်တော့မယ်အာအညွတ်တွေကထိုးထိုးတောင်းတောင်းထိုးထိုးတောင်းတောင်းနဲ့တခါတည်းဖရဲတော်မနဲ့ချောက်ဖူးနေရတယ်။စိစားကြည့်ဗျာ။အဲ့ဒါဘုရားရှိသွားပြီးတော့မှဘာသစ္စာတွေသွားပွားအောင်ပါလဲ။ကဲရှေ့လျှောက်ပွားအောင်မလားဟေ။ဘုလို့ရှိပြောတာလေ။ဘုံကြီးရှိမလို့ဗာမလေးဖရဲလောက်ကတော့ဖဲ့ကမတွေ့တော့ဘူးညာတော့။ဟမ်။ကဲကောင်းနေတာဖြင့်ဘာဖြစ်လို့များမပွားတော့ဘူးလို့ပြောတာတော့လို့မေးရင်ဘယ်ဘဝရရဘာသစ္စာရမယ်ဒုက္ခသစ္စာရမမှန်သိလိုက်တဲ့သိလိုက်တာကမေဃသစ္စာမှတ်မှတ်သိလိုက်တာကမှတ်တာသိလိုက်တာကအခုရထားတဲ့ခန္ဓာကြီးကဘာသစ္စာသိချာမှတ်ပါခန္ဓာကြီးကဘာသစ္စာအလိုလိုရလားလားအကြောင်းတရားကြောင့်လားအကြောင်းတရားကဘာသစ္စာဘယ်မှာဒုလဲထောက်တဲ့ခွက်လဲမောက်တဲ့နော်မှတ်တာမဟုတ်ဘူးတရားကိုနာလို့ရှိရင်နဲ့နာတဲ့ယောဂီမှလည်းအင်္ဂါ300ပြည့်စုံရမယ်။နာတဲ့ယောဂီမှအင်္ဂါဘယ်နဲ့ရလဲ။အဲ့ဒီအင်္ဂါ300ကဘာလဲလို့ဆိုရင်တခြားမှတ်မျက်စိကိုဖွင့်မျက်စိကိုဘာလဲတော့မျက်စိကိုဖွင့်မျက်စိမဆွင့်နဲ့မျက်စိဆွင့်ရဆွေသွားလိမ့်မယ်။ဟုတ်တယ်။မျက်စိကိုဖွင့်နာကိုဆွင့်ဘာသာအသိပြင်ဆိုဘာလဲတော့ဘာသာအသိဉာဏ်ကမေးရင်ရစရဖို့မဟုတ်ဘူးနေကြာစီကြိုက်ဖို့မဟုတ်ဘူးတချို့ကအမလေးပလင်ဘော်ကနေယူတော့မှတရားဟောနေတဲ့ဘုန်းကြီးမှအားမနဲ့တရတရားနဲ့ရစရနေရလုံးနေတာကဲအာမနာရှာမချို့မန္တလေးကယောဂီတွေပြောပါတယ်မှတ်တာမြကြီးနာအကြောင်းကိုလေမန္တလေးကမှဟောပြမယ်ပဲနဲ့ဗျာပလင်မောကဘုန်းကြီးမအားမလားရက်ကလေးတစ်ခက်ခက်နဲ့ပြီးတော့လေအမလေးတော့ရေတံမှုလေးကပါလေတော်တော်ပင်မနေပုံရတယ်သူတို့ဟုတ်တယ်စဉ်းစားကဲကဲကဲကောင်းပြီအတိတ်သမှုရိယသစ္စာကြောင့်အခုပါသစ္စာရာဒုက္ခသစ္စာကိုအမှန်တန်သိရင်သိတဲ့ဉာဏ်ကဘာသစ္စာလဲမေဃသစ္စာသိလိုက်လို့ရှိရင်နောက်ကသမှုရိယသစ္စာတွေပွားအောင်မလားသမုဒိယသစ္စာတွေမှာမပွားရင်နောက်ထပ်ဒုက္ခသစ္စာရပြအကြောင်းရှိအောင်မလားဒုက္ခတို့ရဲ့ချုပ်ရညင်ရသိညာဒီဘာသစ္စာလဲនិရောဓသစ္စာဘာသစ္စာလဲသစ္စာမသမုဒိယသစ္စာအကြောင်းဘာသစ္စာရဒုက္ခသစ္စာကိုအမှန်သိတော့ဘာသစ္စာဝင်နေခိမ့်မယ်ជីវာជីវာជីវာဘာသစ္စာဝင်နေခိမ့်မယ်မေဃသစ္စာဝင်နေခိမ့်လို့သစ္စာသိလိုက်ရင်နောက်ထပ်ရှားရှည်တဲ့သမှုရသစ္စာတွေပွားအောင်မလားရှားရှည်တဲ့သမှုရသစ္စာမှမပွားရင်နောက်ထပ်ဒုက္ခရစရာလုံးအောင်မလားဒုက္ခသစ္စာမရရင်ဒုက္ခတွေရချုပ်ရခြင်းရတင်ရတာဘာသစ္စာပြန်ပြောမယ်လက်ရှိခန္ဓာကဘာသစ္စာဒုက္ခသစ္စာအလိုလိုရလားသမှုရသစ္စာကြောင့်လားဒီမှာလက်ကလေးကိုတရားကြည့်ပါသမှုရသစ္စာကြောင့်ဘာသစ္စာရဒုက္ခသစ္စာပြီးတော့ဘယ်သစ္စာပေါ်မေဃသစ္စာပေါ်တော့ဘယ်သစ္စာသိသမုဒိယသစ္စာသိတော့ဘယ်သစ္စာချုပ်ဒုက္ခသစ္စာရဲ့ချုပ်ရကဘာသစ္စာနိရဒသစ္စာသာတခြားလားနိဗ္ဗာန်လားနိဗ္ဗာန်ရောက်ခြင်းဘယ်သစ္စာကိုသိအောင်လုပ်ရမလဲဒုက္ခသစ္စာအမှန်သိရင်ဘယ်သစ္စာဝင်နေခိမ့်မလဲမေဃသစ္စာဝင်နေခဲ့ရင်ဘယ်သစ္စာသိမယ်သမုဒိယသစ္စာသိရင်ဘယ်သစ္စာချုပ်မယ်ဒုက္ခသစ္စာချုပ်ရတယ်တခြားလားနိဗ္ဗာန်လားအဲ့ဒီလိုယောဂီတို့ဟောပြောတဲ့ပုဂ္ဂိုလ်ကလည်းပဲအင်္ဂါ၃ချက်နဲ့ညီရဟောပြောတဲ့ပုဂ္ဂိုလ်ကလည်းအင်္ဂါဘယ်နှချက်လဲနာယူတဲ့ပုဂ္ဂိုလ်ကလည်း
เนี่ยสิโกพ้วยนาโกซ้วยบะซาอะเต็นเปญบะนายุได้ปะครับถ้ามันยังไงสิมาฮ้อฮ้อเปล่าเนี่ยปกปู่เบิกก็เลยต้องเช็ดบาเลยไม่รอดอกทาควันมาเล็กโกเหมียวเด้สุดยายบาเลยลงดอกทาควันมาเล็กโกเหมียวเอ็ดตามิวมาตะปอปองเด้ครับ ဟုတ်တယ်ဒီလောက်တိရောက်ကြလို့စိစိဆက်ဆက်ထက်ကထက်ကဟောတာတော့မှတစ္ဆာတိဖို့လွယ်သလားဟဲ့ဒါကြောင့်ပြောတာပါစိစိတွေမင်းလေးစိစိလေးတွေးတာတော့မှရေးရေးဆိုတော့မဟောမင်းများတော့နေဘယ်လိုများနေမလဲဒါမှကိုသိမှာမဟုတ်တော့ဘူးစဉ်းစားဒါနဲ့သမုဒိယတစ္ဆာကြောင့်ဘာတစ္ဆာရဒုက္ခတစ္ဆာတိတော့ဘယ်တစ္ဆာပေါ်င แมกะทิสสาวินะกิ่นတော့เบทิสสาติตมุริยะทิสสาติတော့บาทิสสาชุบทุกขทิสสาชุบอย่างนี้จะลานิพพานล่ะนิพพานทิสสาเพราะบาทิสสาเพราะฉะนั้นตมุริยะทิสสาจังเบทิสสายาแมกะทิสสาปวายเบทิสสายาเมนิโรธทิสสายาเมตมุริยะจังทุกขทุกขติတော့เมกะเมกะไกลတော့ သမုဒိယတေသမုဒိယတေတော့နိရောဓနိရောဓရခြင်းဒုက္ခတိအောင်လို့ဒုက္ခတိတော့မေကဝင်မေကဝင်တော့သမုဒိယတေသမုဒိယတေတော့နိရောဓသစ္စာဘယ်နှချက်လဲအဲ့ဒီသစ္စာ၄ချက်ဒီပုဂ္ဂိုလ်တတ္တဝါလားဓမ္မလားဟဲ့ပုဂ္ဂိုလ်တတ္တဝါလားဓမ္မလားဟဲ့ဓမ္မနော်သမုဒိယအကြောင်းဒုက္ခဒုက္ခတိတော့မေကမေကကိန်းတော့သမုဒိယတေသမုဒိယတေတော့ นิโรธะทิสสะเป็นเช่นไรเอริทิสสะ4ชั้นก็แห่ฮ้อดากะสัจจะแห่ฮ้อดากะแห่ฮ้อดากะทิสสะ4ภาคะธรรมทิสสะ4ภาคะแห่ฮ้อดากะแห่ฮ้อดากะทิสสะ4ภาคะแห่ฮ้อดากะป้องไล่สันทำไมสัจจะหยุดล่ะจ่างล่ะ เปลี่ยนมวยดิอัจฉริยะวนดิแล้วไปหาธรรมสัจจะเปลี่ยนมาไม่ได้อยู่ตัวจังเลยล่ะถ้าเนี่ยกูอ่ะยุดแล้วยุดดิแล้วพุทธะบาก็เลยเปลืองดิพระยาชื่อยอกก็ตมุริยะทิสสะโตตั้วๆแล้วบาลงมาลงพระยาก็เป่สุโธกาพระยาก็เป่สุโธกาตุสกานาถองเนี่ยล่ะกูเปลืองได้สกากูน้าไม่ถองเนี่ยอาการเจ้าไอ้กองกูกองเนี่ยไม่ป้องเนี่ยป้องกูแลไม่ตั้วเนี่ยตั้ว กูပြောสึกานามถองน่ะตาตมิจ้ะတော့ဘယ်လိုပြောတော့ဘာတော့ကမင်းကမိဘကိုအရွယ်တိုက်တာလားလို့မပြောလားပြောလားဘာလို့ပြောอ๋อกูပြောတဲ့စကားကိုဆုံးမတဲ့စကားကိုနားမထောင်လို့ตาตมิကိုဘယ်လိုပြောလိုက်တာတော့မိမိဘကိုအရွယ်တိုက်နေတာလားလို့မပြောလားပြောလားဘာလို့ပြောလားတော့อ๋อกูပြောတဲ့စကားကို ဘယ်လိုပြောလိုက်တော့အရွယ်တိုက်တာလားမပြောတာပြောလားအခုမြတ်စွာဘုရားကသမုဒိယတစ္ဆာကိုဗါတယ်တော့ဒုက္ခဖရာကဒုက္ခပွားတာတော့ကွယ်ရလားရှေ့တယ်လားဟာသွားလို့ပြောပြောချက်ချက်ပြောဗာသွားလို့ကတော့ဘသူ့ကိုလို့အောက်မလို့ ဖရာတော်အရွယ်တိုက်ရတာနဲတဲ့တတိမဟုတ်ဘူးနော်ဟင်ဖရာတော်အရွယ်တိုက်ရတာဘာဖြစ်လို့အရွယ်တိုက်တာလဲဘာမသိလို့လဲသစ္စာမသိလို့ဘာမသိလို့လဲဆက်ပြီးသစ္စာမသိပဲလုတ်တဲ့ကုသိုလ်ဟာကုသိုလ်ထဲမှာဘာရောလဲသုံးတော်တင်ပက္ခတာကကုသိုလ်စွတ်တောင်းရှိတဲ့အဝိဇ္ဇာနဲ့တဏှာကအကုသိုလ်ဩစွတ်တောင်းနေတာအကုသိုလ်ပါလား ဆွနော်တဲ့ပက္ခတာကကုသိုလ်ပါလားလို့ဒီကနေ့ခွဲခွဲခြားခြားဝေပန်ပိုက်ခြားတဲ့တိကွတ်မရောက်လာရလားဟာတိတိတဲ့အချိန်ဝန်းထဲမှာဘာဖရားပွင့်တာလဲဟာဒီကနေ့စွမ်းတကစွမ်းမကြီးများဖြစ်ကြတဲ့အာယုကအမှုရှင်များဖြစ်ကြတဲ့ဒေါ်ရီအမှုတို့မိသားစုဖိတ်ကဖေးကဟုတ်ရဲ့လားကြည်စံကဲနေစွမ်းလူရှင်များဖြစ်ကြတဲ့ဟင်ဦးဝင်းနိုင်တို့ဒေါ်ဝေအောင်တို့ဦးစံမတော်ဆန်းတို့ ကိုမောင်မြင့်တို့မန္တလူအောင်တို့ဟင်ခေလလဆန်တို့ကျန်းသူတို့ကလည်းအပိမန်းခံပြီးတော့ဒီမှာသစ္စာဓမ္မတပင်ပွဲကြီးကိုဖြစ်မြောက်အောင်အတွက်
ဘုန်းကြီးတို့ကလည်းမအားမလတ်တဲ့ဈာရကနေတော့မှကိုင်းနေသတိကနေသမျိုးတော့အထုပ္ပဒါပေးအနေနဲ့ချပေးမယ်ဆိုတော့မှဘုန်းကြီးကလည်းသာချီလိတ်စုံမြစ်ကြီးနာတို့တမှုတို့နေသတိကိုဝိသိဝေကောင်းတယ်ပြမခံပြီးတော့မှတိတံကြွပြီးတော့မှကျေးဇူးဆက်နေတယ်ဆိုတာရောဂီတွေနှလုံးသားတွေဘာဖရာပွင့်စေခြင်းလို့ ဒီတခါကမာတွေကအဝေးကလာပြီးတော့မှကျူစာပေးတယ်ဆိုတာလေဘာဖရာပွင့်စေခြင်းလို့လက်တယ်ကြီးအာကူတော့မလာရင်လက်တယ်ကြီးအာကူတော့မလာရင်ဟွကွက်နဲ့ကိုလည်းညှက်အောင်ဟဲ့ဟုတ်တယ် လက်တည်းဒီအာကုတ်ကိုနေဓိညာဘုရားပွင့်ဖို့အတွက်ကလေးတွေရဲ့နှလုံးသားထဲကိုဒီဓမ္မတက်အမွေတွေပေးဖို့အတွက်မလုံလန့်လို့သလားဒီနေ့ဘုန်းကြီးရဲ့ရိတ်တာမှာတရားသခန်းဘွယ်ဖွင့်လိုက်တာယောဂီ၈၅၀ရှိတယ်အဲ့ဒီယောဂီ၈၅၀မှာလေလူငယ်950ပါတယ်ဒီကနေ့ညချိနာမှာဘုန်းကြီးတရားလာဟောတယ်လူငယ်တွေတရားနာရခေါမန်းသိမ့်မသိသေးဘူးအကဲခတ်ကြည့်တန်းသိ လူငယ်တွေရဲ့နှလုံးသားထဲမှာဘာသာရင်ကျိမှုဓမ္မအမွေတွေသိရှိသေးဘူးတရားနာတဲ့ဆိုရင်သေခါနီးတွေနားတဲ့အလုပ်လိုအောင်းမင်းနေကြတယ်ဟမ်အဲ့ဒီအတွေးခေါ်တော့ကအဲ့ဒီအတွေးခေါ်တွေကအန်ဖိတ်ဖြစ်နေပြီမှန်တာလူငယ်တွေရဲ့နှလုံးသားထဲမှာအဲ့ဒီအတွေးခေါ်တွေအန်ဖိတ်တွေညောင်းနေပြပလားအားလုံးသဘောပေါက်ရလားယ ယနေ့လူငယ်ခေလူငယ်တွေရဲ့နှလုံးသားထဲမှာဘာသာရင်ကျိမှုအမွေအနှစ်တွေအများကြီးရှိဖို့မလုံလောက်လို့သလားဟဲ့ဒါကြောင့်မလို့ဘာသာရင်ကျိမှုအမွေအနှစ်တွေဓမ္မတက်တွေတိတ်ကြံတဲ့ကနေနောက်ရနောက်ရကိုလို့ရှိရင်ဘုန်းကြီးအခုဆလာတာသုံးရနော်နောက်ရတင်မှာဆိုလို့ရှိရင်ငားရမြောက်ဟောဆိုလို့ရှိရင်လူငယ်တွေအတွက်အများကြီးဘုန်းကြီးသာရကတဘာဝအာကမယုတ်တိနဲ့တကွာကြောင်းကျွန်းကြီးရမှာသက်သက်ပြီးတော့မှလူငယ
ဖျားမယ်နော်လူကြီးကလူငယ်ကလူလက်ကအကုန်လုံးအတွက်ဘုန်းကြီးကျေးဇူးဆက်မယ်နော်ဒေတာကြောင့်မလို့ဘုန်းကြီးတို့ကလေသိတ်နားလဲနေတာသိတ်သိနေတာသိတ်ကက်နေတာဒါကြောင့်မလို့လေဒီကနေ့မတီးကူတန်းကြတဲ့ပုဂ္ဂိုလ်များကတော့သူတို့စွန့်နေတယ်လို့ကလေးတွေဟုတ်လားတစ်တောင်တန်းတစ်တောင်နှစ်တောင်တန်းတန်းဘာလို့လဲဆိုတော့ရေတောက်ခေါ်ရတာမဟုတ်ဘူးဒီဘုန်းကြီးကရေတောက်လည်းမဟုတ်နိုင်ဘူးအမှန်တမ်းကျတော့ပိဋိကတအားဖြည့်ဤဒီဘုန်းကြီးပြမာမဟုတ်ဘူးဟုတ်လားလူမမေလူဖေဖေကမွေးလာတာလူဖုံးဖုံးဆိုတော့လူထမင်းတော့စားရအောင်ပါဟုတ်တယ်မတိငွေရတာမလုံးလားလို့လားလူပြီးတာပဲပြီးတာပဲဒီဘုန်းကြီးအလှမခံတာဘုန်းအလှခံရအောင်မလားအလှမခံတာဘုန်းဘာဖြစ်လို့ဒီတရားဓမ္မတွေကတရားတရားကိုယုံပြီးသားဟုတ်ရဲ့လားဒီဘုန်းကြီးအလူခဏလာပြောပြတာလားအလူမခဏဘူးပြောပြတာတလောက်ဆိုသဘောပေါက်သဘောပေါက်ကြလားဟင်အခုလည်းတရုံနဲ့ထုံးရတယ်စီလဲဆိုင်ရသေးတယ်ဒီကြတဲ့ကြောမပွရကံကောင်းကောင်းပြီကောင်းပြီဒါဖြင့်ယောဂီတို့ကခန္ဓာပေါ်ဘာရောက်ဖို့ရေးကြည့်တာလဲအေးရင်နဲ့အသက်နဲ့နှလုံးသားထဲမှာတရားဖျားပွင့်ရမလားဉာဏ်ဖျားပွင့်ရမလားအားလုံးသဘောကျရဲ့လားဉာဏ်နဲ့ရှင်းမရှင်းရဲ့လားအဲ့ဒါမှကလည်းယောဂီတို့ဘုန်းကြီးတို့ကဘယ်ဘာသာဝင်ဖြစ်မှလဲဗုဒ္ဓဘာသာဝင်ဖြစ်မှအဲ့ဒီသစ္စာသိတဲ့ဗုဒ္ဓဘာသာကိုအထက်တန်းစားဗုဒ္ဓဘာသာတဲ့ဘာဗုဒ္ဓဘာသာလဲဒီလိုမှမဟုတ်ရင်ဘုရားရှိခိုးတော်မြတ်ကြီးကလေအနာကတန်တကျမှခွေတဲ့ငါဖျားရဲ့စကားကိုနားထောင်ပါမယ်ဆိုပြီးတော့မှအရှင်ဘုရားတပည့်တော်တို့ကိုဗုဒ္ဓဘာသာဝင်အဖြစ်အရှင်ဘုရားရဲ့တပည့်သားသာဝကအဖြစ်သတ်မှတ်တော်မူပါဖျားဆိုပြီးတော့မှလက်ဥကလေးခြေကခြေကနဲ့ဗုဒ္ဓဘာသာဝင်အဖြစ်လာလျှောက်ကြတဲ့ပုဂ္ဂိုလ်ကငါမျိုးငါသားရှိလိမ့်မယ်တဲ့ဘယ်နှမျိုးပဲတားရလဲအဲ့ဒီငါမျိုးငါသားကပါလဲဆိုရင်တိကုလဗုဒ္ဓဘာသာတိကပါလဲဟဲ့နက္ခလာပဗုဒ္ဓဘာသာနက္ခပါလဲဟဲ့သုံးကဗယဗုဒ္ဓဘာသာသုံးကလေကတရာတိကဗုဒ္ဓဘာသာလေကပါလဲဟဲ့
Naga, Pinya, Diga, Buddha Bada, Naga. Buddha Bada, Banamu Bale. Tejama, Tejama, Buddha Bada, Banamu. Namu, no. Eri Namurama, Tit, Kula, Buddha Bada, Sura. Palu Hamu, Gura, Rumu, Meye. Joya, Buddha Bada. Miyo Pala, Buddha Bada. Pio Barado, Miyo Pala, Buddha Bada. Miyo Pala, Buddha Bada, Sura. Ami Apega Buddha Badamo, Tadmiga, Buddha Bada. Ami Apega Christian to Tadamile. Ami Apega Islam to Tadamile. Islam, Julia Yakida. Kupaya Bati with Malamatin. Kupaya Bazagat, your Malamatin. Kupaya Bataya Homale, Madin. Well, the Matida, she did. Didn't the other, the Sazaga, a Ouija. Well, Paso, Payago, the Palausima, Madi, Payago, the Palausima, Tangago, the Palausima, Hamadida, Rivale, Oeza, Madida, Rivale, Oeza, Diego Cauto, Moha, Oeza, Diego Cauto, Tabia, Kula, Buddha, Bada, Milan Marama, Moha, Dido, Oeza, Nedan Cauta, Pojaila, so Mama Madi, Leo, Machila, Shivare. Kula Buddha Badano, Lauzo Machidala, Chidadala, Chidadawa, Nagara, Mibaga, Tadai, Oga, Udo, Timilaja, Oga, Udo, Korea, Balado, Lauga, Chila, Chila, Kadamalo, Shitina, here, Sasadali, Lauka, Shikolo, Miyomo, Pella, Miyomala, Buddha Badadi, Lauzo, Balotalo, ชีดาบาเรแล้วชีดายังไงพวกเราล่ะชีดาเฮ้ยอาตาเฮ้ยกัจเนสุดกาลอยู่ยังไงมางาได้ยังงาจะของบลาจำมาต่อยู่มาล่ะอยู่บ้านไหมอยู่บ้านไหมสุดท้ายก็จะรอตู้อยู่ไหมสุมาหุ่นอะไรเป็นกันนี่ปูนอะไรกันนี่อาเชลล์ลังงาบุตรมาทายสุดจำมาตัวนี้ทุ่มชาเลยทุเรศเลยอเมริกาอเมริกาอเมริกา เจ้ามาละไม่อยู่ยากเลยเนาะไม่อยู่ยากเลยเฮ้ต่ออยู่ไหมสรุปถูกได้เลยไม่เลยไม่อยู่ยากเลยเนาะเฮ้ต่ออยู่ไหมสรุปถูกได้ใช่ไหมกับอาเจนมาลุมาลุจิมต่ออยู่ไหมสรุปถูกได้อยู่ไม่อยู่ยากเลยเนาะไม่อยู่ยากเลยถ้าไม่อยู่ยากไหมไม่อยู่ยากไหมบ้านเราก็จำแม่จำแม่ก็เลยอยู่เปลี่ยนละเนี่ยสิเปลี่ยนเนี่ยน่าเปลี่ยนเลยเอ็งยังต้องจำตะกายอ่ะใช่ฮะใช่ไหม ถ้าเสียมาถ้าเสียจะไงล่ะลูกเนี่ยนั่นเลยมาเข้ามาละไปลูกชิดาดูอเมริกาโตพี่อเมริกาโตฮะถ้าลูกมาลูกนั่นเลยกว่าไม่แน่งานเนี่ยมองแต่ละเนี่ยมองตรงนี้เสียกว่าสู้ใจไม่ก้องใจไม่แน่เฮ้เสียดูชนะอันนี้เนี่ยนี่ละแล้วจ้ะพี่ว่ามาบอกว่าพี่เสียใจพี่เสียมาบอกพี่อเมริกาโตอเมริกาโตไปลูกชิดาดูพี่ลูกชิดาดูตัวไปลูกชิดามาแล้วตัวจะมากันดีเสียรู้กัจฉินลุล อาตาฮีเลยว่าเวลางาได้ยังก็งาเวลาพระพิยามาเลยก็จะมากับอาเซมาลูเวลาพอต่ออิลิอะไรแบบนี้เอ้ยแล้วก็จะมาเวลาไหมสุมาแต่ใครปุ่นเนี่ยกันไม่กี่ดอกมางาสินั่นแหละก็ต่อตามไปตรงนี้เนี่ยทุจริตอ่ะตู้ร่มมันลูอาเซน่ากันนักกรรมเจ้ากันเจ้ามาฮะ งาบุตรเนี่ยตามไปที่นี่เยอะแยะแท้ๆตัดเด็ดอ่ะตุโรมุลูอาดีนาธนาคามเจ้าตาเลยตุโรมุลูบาเลดงตุมีอาเซตตะกะบาคันโนปานาดีบาดากันโนเจ้ามาเยี่ยบาเลดงเอรันเนี่ยเจ้ากันอเมริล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 
mata, betul macam ini mata, turut yo, tumia asal kata, kami itu mesti cara kanguar le, kai, siapa nak kata bahkan ni tu, ni lagi dah, adina kami itu ni, siapa nak kata cawan ni lah, mana ngaji saya ni lom semua, lah kau ni, cawan pun ini, sobiak kami, dah nak cawan pun ini, sobiak kami, tuan tuan, ha cawan kata cawan mana sahdi baru baru lor. Kurang ni nak zaman kah, bahamkan zaman ni terasa ni dah. Padu ya malah kurang ya. Padu terasa, terasa tu. Kurang cawu mabobi ya. Tumia tetapi
ဒီနာဒါနကံလုပ်နေတော့မနေ့ချော့နေရတယ်ဗျအရှင်မယားနော်အရှင်ဘုရားကြောင်းတကကြီးဖက်ဆိုးတော့မျက်နှာမလိုက်နဲ့ရှင်မယားစဉ်းစားကြည့်စမ်းနဲ့သူမယားအသက်ကိုတတ်တာကာမေသူမေဆက်တာကံဖြစ်အောင်မလားတဲ့ရောခင်မယားတို့မျက်ရောက်ကလည်းဗျာအသက်ကလည်းကြီးလာပြီတက်ရောက်ကလည်းအသိနာတက်ရောက်ကလည်းကာမသူဘယ်လိုဖြစ်တာတော့မြတ်ဖြစ်ပုံပြောသားမအောင် ဒီလိုကတော့ဒီလိုတော့မနက်ကလေးဒီလိုအရှင်မယားကိုငါးလေးကတ်ချင်တော့အဲ့ဒါတပိတော့သွားပြီးတော့မှကွားဝယ်တာပေါ့ဗျာအသိမတ်လို့ဝယ်တာဗျာဘယ်တပိတော့ဝယ်မယ်ကွာဗျာငါးလေးကိုကုန်းကတဲ့တန်ပိတ်ကလေးနဲ့ထုတ်ချက်တာဗျာဖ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 ာငါနဲ့ထုတ်လားတန်ပိတ်ကလေးနဲ့ထုတ်တာလေကိုတော့နှုတ်ငါးလေးကထုတ်ထုတ်ချင်းပြေရောလားဘယ်ဒီမှာလဲကိုတော့ကိုယ်အိုင်နဲ့ကြားထဲမှာလေးအတောင်မလေးရပြီးတော့
ကာမေသူလည်းမဟုတ်ဘူးတန်ပုတ်တလေးနဲ့ထူတာဖလားဖလားနဲ့နေလို့တန်ဖဖလားပါကံကဲဘုန်းကြီးအဆုံးပြပေးလိုက်တာဘာကံတယ်လဲဟဲ့အဲ့ဒါကိုသောက်တည်တဲ့ဒီကကိုတိလို့လားမတိလို့လားဟဲ့ဘယ်လိုဗုဒ္ဓဘာသာလဲကုလကုလဘယ်နဲ့ကုလကလဘာဗုဒ္ဓဘာသာလဲကုလဗုဒ္ဓဘာသာဘာဗုဒ္ဓဘာသာလဲအဲ့ဒီတည်းမှာယောဂရုပါသေးလားမပါပါဘူးဗျာစဉ်းစားဗျာဘယ်လိုဗုဒ္ဓဘာသာလဲဒါကြောင့်လက်ဩကရှိခုလို့မိယုံမဖလားအသိမြုပ်ဉာဏ်ကမပါခံကြချာတိလားဘုံကြီးကတစ်ဖိကိုင်အလွယ်ပေးလိုက်တဲ့ရရမရရဥပုပ်ချောင်းသွားတဲ့နေနဲ့အိမ်မာနေတဲ့နေမှန်မှန်ပြောဘယ်နည်းဟင်းကောင်းချက်လဲပြောပါပြောပါကိုမျိုးနဲ့ကိုမပြောချင်မန္တလေးမြို့အငားယူပြောကဲအိမ်မှာရိုးရိုးနေတဲ့နေနဲ့ဥပုပ်ချောင်းဥပုပ်သွားဆောင်တဲ့နေဘယ်နေ့ဟင်းကောင်းချက်တာများလဲဟင်းလူမှအမျိုးကျက်မှအယိုးဟင်းကျက်သားငက်သားဟာဝက်သားအာတကာလည်းပဲငါချက်သွားလိုက်ကြတာခြံကြီးကျက်နေဟိုကြတော့ဟိုတကာလည်းပြိုင်နေဟင်းငါသူကတော့ဘာကျက်နေငါကတော့ညီကဘာဟင်းလဲငါဘာဟင်းဟမ်ဟုတ်ကြတော့မပြိုင်လားပြိုင်လားမန္တလေးကဥပုပ်တယ်ပြောပါတယ်ပြိုင်ပြီပြိုင်ပြီကပါသွားတဲ့ကြိုင်ဖုံးကြီးတွေအကုန်ကတ်တာလားကိုရောစားတာလားဥပုပ်တယ်စားတဲ့ခမင်ဝါကြွားကြည့်အာလဝီပြီးဘလုံးဝင်စီတဲ့အတိုင်းပဲအယိုးတွေကိုတောင်းလို့ပေါ့ဟမ်အစားအောက်ကြီးတဲ့ဥပုပ်တယ်ကိုဘလုံးဥပုပ်တယ်တဲ့ဘာဥပုပ်တယ်လဲဟေ့ဒီထဲမှာဘလူးပုတ်တယ်များပါသေးလားဟင်ဘလူးတို့အစာပုံးကဲစားတော့ပြီးတဲ့အခါကျတော့ကလေးတဲ့တရေတမော်လေးအိတ်လိုက်အောင်မယ်တဲ့နေ့လယ်12နာရီလောက်ကအိတ်ကညနေ4နာရီမှနိုးတယ်အဲ့လိုအဲ့ကြီးတဲ့ဥပုပ်တယ်ကိုတော့နဂါဥပုပ်တယ်တဲ့ဘာဥပုပ်တယ်လဲတော့ဟာဟင်ရုပ်ရှင်ဇပ်ပွဲမဲမဲမောင်မောင်သူတဲ့ငါသွားရှင်နာရောက်အောင်ဟုတ်လားရုပ်ရှင်ဇပ်ပွဲဆိုမဲမဲမောင်မောင်ကြိတ်ကြိတ်တိုးသွားတာပဲဟာနောက်ကကြည်ကြည်ကဒေဂန်ဒီအလင်းမငိုင်ပေါင်းဒေဂန်ဒီအသက်ရှိတဲ့ကြောင့်လည်းလင်းနေပြီဟဲ့ဟဲ့ဟဲ့နဲ့မငိုင်ဘူးဟမ်ဟောတရားပွဲဆိုဂျူတူဂျောင်းတောင်းတရားပွဲဆိုကုကုကုနဲ့လာပြီဟုတ်တရားဝဲမှာမဆုံးဘူးတရားဆုံးတုံးလုံးသက်တော်ခေါ်ရှိကဘုရားတရားမဆုံးတော့ခေါ်လာပြီဒီလိုဟာမျိုးလည်းမရှိလားရှိသလားအေးအဲ့တော့စားပြီးအိတ်အိတ်ပြီးစားဟင်အိတ်နေတဲ့ယောဂီကိုတော့နဂါဥပုပ်တယ်တဲ့ဘာဥပုပ်တယ်လဲဟင်ဘလူတို့အစာပုံနဂါလို့ပုံပြတရားဆုံးတမုံမရပါကလားနှုံလာတဲ့နေ့ကိုအမြတ်ဆုံးမကွဲပါဘူးအတူတူပဲသူလဲကိုလုံးသာကလေးဥပုပ်သောတိဘာဥပုပ်တယ်လဲသာကလေးဥပုပ်သောတိသာကလေးဥပုပ်အဲ့ရကလို့တော့ဘာလို့တော့မလဲစကားများတော့ဘာလို့တော့မလဲကမညစ်ကြပြီလားဒါတော့အေးโอเคညစ်ရလဲအေးဟုတ်ဧရာတက်ကကောင်မလေးလေးမဒါမျိုးပေါ့ဘယ်ကကောင်မလေးလေးဟိုတောင်မင်းကကောင်မလေးလေးဘာဖြစ်လို့တောင်မင်းက
ผมไม่เอาไปงัดกองนี้แหละอภาพิษโตอกุฏติวาเรนี่มาอะเตยอยู่แต่ตออึตุนยาเนี่ยเล่นโกไม่เยโกกูธรรมลาเปล่านะอุบกจอมมาโกจอมลาตุนยาจอมนะอะไรจะชาลาอะเตยเนี่ยดาล่ะตุนยาอะเตยนี่ลาเนี่ยนี่แหละอุบกเตยตรอกอุบกเตยลูกขอมะลาอุบกเตยลูกขอมะลา ပါတယ်တော့အဲ့တော့တို့မြေကြီးနာကဥပုပ်တယ်တွေကဥပုပ်တယ်လားဥပုပ်တယ်လားဥပုပ်တယ်လားဟေးပြောင်းပြောချက်ကနားသိကောင်းလာမဟုတ်ဘူးဥပုပ်တယ်လားဥပုပ်တယ်လားပြောတဲ့စကားတွေကအရှင်းနေလားအရှုပ်နေလားဟေးဒါကြောင့်မလို့သာကလေးဥပုံသုတိအထူးရှုပ်ပုံကလေးစံတွေနဲ့နေအားမိုးစကားဆုံးပြောကြဖုံဖုံ อันนี้ก็ตู่แลตู่ซี้ไซเนี่ยตู่กูแลกูซี้ไซเนี่ยกูเตียวเนี่ยเดียวตู่ย้อมกว่ากูย้อมเนี่ยเตียวเดียวตุ้ยดล่ะอุบกนี่ก็ตู่แลสั่นไปกูแลสั่นไปอ้าได้ไม่หมดประมาณล่ะสุนน่ะเลยถ้าจังนี่อ้ามูสกาสงเปียวจะผ่องผ่องหึสาบิเอ้ยเอ้ยพี่สาไอ้อย่างกันรู้တော့อติเนี่ยพอยะล่ะขันธ์ญาณเนี่ยวิปัสสนาหลุรู้อยากเข้ามั้ยมะดิ ကုန်းတော့ပွားရကောင်းမှန်မေတ္တာပွားရကောင်းမှန်ဒါတွေလုတ်ဆန်းမှာပွတ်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 နဲ့ဇာတိတက်ငါသာတော့ပြိုင်ပြီးတော့ပြန်လာဟုတ်ကဲ့လားဒါကြောင့်မလို့နေအာမုသကဆုံးပြောကြဖုံဖုံကျင့်တီလာငါမလုံးတဲ့ကျင့်တီလာငါမလုံးတဲ့စာယုံသာစာခေရလေဥပုပ်ကြောင့်ကပြန်တော့ဖိုက်စာတာပဲအဖတ်တယ် ဘယ်လိုဗုဒ္ဓဘာသာတွေလဲကုလဗုဒ္ဓဘာသာတွေတိလကိုစင်စင်ကြဲကြဲစောက်ပြရကောင်းမှသူတို့သိရလားရဲ့မသိတာကရန်နေခြင်းတို့နေခဲ့တာကအဝိဇ္ဇာပစ္စယဆန္ဒကြောင့်လားသိရကြောင့်လားဘာတစ္စာလဲသမုဒိယတစ္စာပွားရင်ဘာတစ္စာရမလဲရှင်းမလားသဘောကျရဲ့လားဒါကုလဗုဒ္ဓဘာသာတို့ရဲ့တရား ဘာရဲ့ဆရာလဲကုလဗုဒ္ဓဘာသာတို့ရဲ့ဆရာရှင်းမလားဒီတော့မှရောက်ပြီးတော့ပါသလားမပါရင်ပါဘူးမပါရင်ပါဘူးပါဗျာအဲ့လိုကြရလားမပါစေခြင်းလို့ကျေးဇူးဆက်တယ်လို့မှတ်ပါရှင်းပြီနော်ဉာဏ်နဲ့လာပါဘုရားတရားပညာတဲ့ဉာဏ်နဲ့လေးမျိုးတော့မနှက်ပြမှဆက်နာကဲကနေ့တော့နိုင်စီသွားပြီတော့ကြအောင်ဆိုဗျာ